ဆရာနာဒေမူတနစ်ကျော်ကြာလာတဲ့အချိန်မှာမိအာနာဖီဆန်ရေးလှုပ်ရှားမှုစီဒီယမ်မှာပါဝင်ထားတဲ့ဝန်ထမ်းတွေဟာစောင့်နေရေးခက်ခဲမျိုးစုံနဲ့ကြုံတွေ့နေကြရပါတယ်။အာနာသိမ့်ပြီးတပတ်အတွင်းမှာပေါ်ပေါက်လာတဲ့လူလူအောင်ကြမှုကြီးမှာစိုးရဝန်ထမ်းတွေဟာပြည်သူလူထုနဲ့အတူပူးပေါင်းပြီးအာနာသိမ့်စစ်ကောင်စီကိုဆက်ကျင်ဆန္ဒပြခဲ့တယ်လို့ပြည်သူတွေကြီးကြော်ခဲ့တဲ့ရုံမတက်နဲ့ရုံထွက်ဆိုတဲ့အတိုင်းဝန်ထမ်းများစုဟာရုံမတက်ဖဲနဲ့စီဒီယမ်လှုပ်ရှားမှုမှာပါဝင်ခဲ့ကြပါတယ်။အဲ့ဒီနောက်အာနာသိန်းစစ်ကောင်စီဟာစီဒီယမ်မွန်နန်းတချို့ကိုအလုတ်ကနေရက်ဆိုင်တာတွေအလုတ်ကနေထုတ်ပေးတာတွေပြားမျိုးမျိုးနဲ့အကျန့်ဖက်ဖန်ဆီးရေးယူတာတွေအထိပြုလုပ်လာခဲ့ပါတယ်။စစ်ကောင်စီရဲ့အခုလိုပြားမျိုးမျိုးကြားကနေစီဒီယမ်မွန်နန်းတွေဟာလစာမရအထောက်ပံ့မဲ့အခြေအနေတွေနဲ့ခက်ခဲမျိုးစုံကြားကစီဒီယမ်ကိုတောက်ခံလာရဲလက်ရှိတော်လှန်ရေးတနစ်ကျော်ကာလအရောက်မှာတော့စောင်းဝနေရေးချက်တဲမှုတွေနဲ့ပုံမှုကြုံတွေ့လာရတယ်လို့မြောင်မြို့နယ်နဲ့မုံရမြို့နယ်ပညာရေးဦးစီးဌာနကစီဒီယံဝန်ထမ်းတချို့ကပြောပါတယ်။သူတို့ဟာလက်ရှိမြောင်မြို့နယ်မှာစစ်ကောင်စီရဲ့ဖိနှိပ်မှုတွေကြားကအန်ယူဂျီအစိုးရရဲ့လက်ညှိုးမှုနဲ့စီဒီယံဝန်ထမ်းတွေဦးဆောင်ပြီးတော့ကျောင်းသားတွေကိုစာသင်ကြားပေးလျက်ရှိပါတယ်။ကျွန်တော်စီဒီယံမင်းကို3လပိုင်းတရက်2021ကနေစတင်လှုပ်ဆောင်ခဲ့တာကြာအခုဆိုရင်ကျွန်တော်စီဒီယံလှုပ်ဆောင်ခဲ့တဲ့ကာလဟာတနစ်ကျော်ကာလကိုရှိသွားပါပြီ။အဲ့ဒါကျွန်တော်တနစ်ကျော်ကာလတို့မှာဘယ်အဖွဲ့အစည်းပဲပုဂ္ဂိုလ်တဦးတယောက်စီအမအခုရရောက်ခဲ့ခြင်းမရှိပဲနဲ့ကျွန်တော်ရဲ့ဂျုံဝါဂျာမန်အလုပ်တွေလုပ်ပြီးတော့ဒါကျွန်တော်မိသားစုနဲ့အတူတူရပ်တည်နေခဲ့ကြတာပါဗျာ။ခမဲနဲ့လေးနဲ့မသားရလို့တော့မရှိပါဘူး။မရှိပေမဲ့ကြောင့်လည်းကျွန်တော်တို့ရဲ့မိသားစုစားဝတ်တွေကအခုကတော့မနေ့ကကြက်တဲ့နေရပါဘူး။လေးတွေကမစားဝတ်တွေတော့ပါလို့တော့ဂျုံကန်နေရကြက်တဲ့နေရတာ။ဒီတိုင်းဆိုတော့ဘလို့ရှေ့ဆက်ရှောက်အောင်မရှိပါဘူး။ခုလိုချင်းဒီမှာစီဒီယံဝန်ထမ်းတွေအနေနဲ့မိသားစုဝင်တွေရဲ့စောင့်ဝင်နေရေးအကျက်တဲတွေဖြည့်ရှင်းဖို့ကြုံရကြမှန်းအလုပ်တွေလုပ်ကင်နေကြရပြီးမြေတနိုးတံမိုးထားရတဲ့ခေါင်းကစပင်ကိုဖျက်ယောင်ရတဲ့အခြေအနေအထိအခက်အခဲတွေကြုံတွေ့နေရပါတယ်စီဒီယံဝင်ပြီးနောက်ရှိတဲ့ပစ္စည်းလေးတွေနဲ့ရောင်းချဆူဆွဲပြီးတော့စနေတာပါအဲ့မှာခုချိန်မှာအေးပုံသွားတဲ့ခါကျတော့ဒီမုန်းခွက်ထုတ်လေးထုတ်ရောင်းတာပါမုန်းခွက်ထုတ်ကလည်းအမေကနမိတ်တာလောက်ကုန်ပါလားနမိတ်တာလောက်ကိုကိုယ်တည်းလေးလောက်ကျော်လေးလောက်မပြန်ဘူးခုနောက်ပိုင်းကျတော့ဆညာသေးရလက်တဲ့ဒီကြားသေးလက်တဲ့အုံမိသေးလက်တဲ့ဖက်သေးရလက်တဲ့အကုန်လုံးစရာတက်နေတော့ခါကျတော့မကြံတော့ပါဘူးကိုတော့ကတည့်ရက်မှာ1500 1000လောက်ပဲကြံတော့တာပါအဲ့ဒါလေးနဲ့ပဲညစ်တစ်ခွက်ဖူးလေးမှရရလုံနေရတာပါဒီပုံစံတိုင်းဆိုရင်တော့ရှေ့ဆက်သွားနိုင်မယ်ဆိုတော့စားဝတ်နေရင်တော့ခက်ခဲနေဘူးလို့ရှေ့ဆက်သွားလို့သွားမှာမသိတော့ပါဘူးကျမအဲ့ဒီ CDM လုံးလိုက်တဲ့ဖေဖော်ဝါရီလစပြီးတော့ပေါ့နော်ဖေဖော်ဝါရီလစပြီး CDM လုံးလိုက်တဲ့အချိန်ကစပြီးတော့လစာမရတော့ဘူးပေါ့လစာမရတော့တဲ့အတွက်တော့နည်းနည်းတော့ခက်ခဲဖြစ်သွားတာပေါ့ဒါပေမဲ့ကျမအမျိုးသားကတော့အကျောပြင်လုပ်ငန်းနဲ့သူကဟိုလုပ်တယ်အကျောပြင်လုပ်ငန်းနဲ့တုတ်ပြီးတော့ကျွေးတဲ့အတွက်ကိုကျမတို့အဆင်ပြေသေးတယ်ပေါ့နောက်တော့အခုကျမမျိုးသားကလည်းပရာဟိတာတွေလုပ်တော့အဲဒီပရာဟိတာလုပ်တာဟိုပဲအမြင်ဆောင်ပြီးတော့အမြင်မကြည့်ပဲနဲ့ဟိုဖမ်းမယ်စီးမယ်ဆိုတော့ခါကြရှောင်တင်းရတယ်ပေါ့အဲသူရှောင်လိုက်တော့သူ့ဝင်ဝင်လည်းမရှိကျမဝင်ဝင်လည်းမရှိဆိုတော့ကျမတော့ဒါသမင်အရှိကြီးပဲကျမတော့ဒါဖြတ်ပြီးတော့ကတုံးတုံးပြီးမှကိုရောင်းလဲရပါရောင်းစားတသိန်းခွဲရပါရှင့်ဒါအပြင်တနေ့တခြားမြင့်တက်လာတဲ့ကုန်စည်နှုန်းတွေအလုတ်ကန်ရှားပါးမှုတွေကြမှာပဲမိသားစုစားဝတ်နေရေးဖြစ်ရှင်းဖို့အတွက်အွန်လိုင်းကလုတ်ခေါ်ရာဌာနတွေမှာလုတ်လျှောက်တဲ့စီဒီယမ်မွန်နန်းတချို့လည်းရှိနေပါတယ်။လက်ရှိမှာတော့အလုတ်ကန်အစ်စ်လျှောက်ထားတဲ့နေရာမှာစီဒီယမ်လုတ်ရှားမှုမှာပါဝင်ထားတဲ့သူဆိုရင်လုတ်ရှင်တွေကအလုတ်မခေါ်တာကြောင့်အလုတ်ကန်အစ်စ်ရရှိဖို့ဆိုတာလည်းခက်ခဲနေတယ်လို့မြောင်မြို့နယ်ကစီဒီယမ်ပညာရေးဝန်ထမ်းတယောက်ကဆိုပါတယ်။ကျွန်တော်မှဆိုရင်တော့မိသားစုဝင်၃ဦးရှိပါတယ်ကျွန်တော်ရဲ့အဖေရဲ့အန်ဒီတော့အတူကြီးရပါခင်ဗျာကျွန်တော်ဖေရဆိုရင်အသက်60ကျော်နေထိုင်နေတဲ့လူဖြစ်ပြီးတော့အန်ဒီတော်မှာလဲနာတာရှည်ယောဂဝိဇ္ဇနာခံစားနေရတဲ့သူဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီကျောင်းဆရာလာစာဝင်ငွေလေးနဲ့ပဲကျွန်တော်တို့မိသားစုဟာရည်တည်နေကြပါတယ်ခင်ဗျာအခုဆိုရင်ကျွန်တော်လုံရန်လိုချင်တဲ့အတွက်လိုင်းမောင်မှာကျွန်တော်တင်ထားတဲ့ကြောင်ညာစားတဲ့အလုပ်ဒီအားလုံးကိုလျှောက်ပါတယ်အဲ့ဒီအချိန်မှာကျွန်တော်ဘယ်လိုဖြစ်လဲဆိုတော့လုံအင်တာဗျူးတဲ့အချိန်မှာကျွန်တော်ကမလိမ်ညာခြင်းတဲ့အတွက်စီဒီယံလောက်ထားပါတယ်စီဒီယံလောက်ထားတဲ့အကြောင်းဆရာပါလို့ပြောရင်သူတို့ဟာဘဝမရေဖြစ်သွားပြီးတော့အလုတ်ခံဖို့အတွက်အရင်ကြီးကိုသူတို့တွေးတောကြပါရဲ့ဗျအဲ့ဒါကြောင့်မို့လဲကျွန်တော်အခုချိန်ထိအလုတ်ကိုမရသေးပါဘူးခင်ဗျအခုလိုလုတ်ကန်အစ်စ်ရရှိဖို့ခက်ခဲမှုဟာစီဒီယံလှုပ်ရှားမှုနဲ့ငပ်ဘေးဆိုင်ခုံမှုကြားလွန်ဆွဲလာပြီးဝန်ထမ်းတချို့ဟာလုပ်ငန်းခွင်ပြန်ဝင်သွားကြတယ်လို့
တော်ရင်ပေါ့စဉ်းစားနေတဲ့သူတွေလည်းရှိပါတယ်အနာရှင်ရဲ့အမျိုးမျိုးပြည်နယ်မှုတွေကြားကဟာရချွတ်တဲ့မှုကြောင့်ဤတွန်းနေတဲ့ရွယ်အိုဖိုးွားတွေရဲ့အတန်းတွေစားလောင်လို့တစားစားကြားနေရတဲ့ရွယ်မမဲကလင်းငယ်တွေရဲ့ငိုစံတွေဟာနန်းစီတီယံလို့ပို့အတွက်ရုံကားဝါကိုတွန်းပို့နေသလိုခံစားရတယ်လို့စီတီယံဝန်ထမ်းတို့ကပြောပါတယ် ဆိုရင်မနော်ကျမရှိတယ်မလုပ်လာတာဒီတနေ့ကျော်နေပြီပေါ့နော်ဒီအဲ့ကြားထဲမှာတနေ့ကျော်နေမှာကျမဒီလက်အဖွဲ့စည်းရမှာလေဒီဘယ်လိုလှူတာတွေပါလေကျမဘာတစ်ခုမှမရခဲ့ပါဘူးကျမကတည်းကကျမစူတောင်းထားတဲ့ဟာလေးနဲ့ကျမလူသားစုဒီစာဝတ်နေရုပ်ကြည့်လောင်ဖို့နော်မနေ့အဲ့လိုမျိုးချွေတာပြောတော့တုံးဆဲရခဲ့ရတာပါအခုဆိုရင်ကျမနားနားလည်းတော့မရှိတော့ပါဘူးကျမမချက်တန်းပြောမယ်ကျမအဲ့ဒါရောင်
ก็น่าเสียดายเหมือนกันอยู่เนาะอะพูดดีบุญนั้นได้ก็รู้สึกดีบุญนั้นได้จ้างเนี่ยมันเป็นสัญญาจะมาเลยดีน่าเสียดายเราพูดแบบนี้ยังมีอดด้วยเนี่ยในทางเราอย่างนี้ไปดีจะมาดูสิเดียนซาเราดูอ่ะซาเราเคยเราแบบดีอันนั้นเชียนเราออกมาจะมาเราไม่รู้แต่ว่ามันได้สองสูบเยอะถ้าเราตรงนั้นได้ยินได้ยินเนี่ยเนาะมีเสียอันนั้นเชียวเจ้าใจที่ใต้เหมือนสูบเยอะไอ้ทำใจดีไอ้ยังใจดีเนี่ยจะมาดูสิเดียนเราเคยได้ ผู้บ้านเราอาณาเชนเราเอาไปยังพี่เราจะมาดันสี่เดือนเราผู้ชนะละเดือนเลยมาชนะกองเทียบเลยอารมณ์ดีตรงนี้ชนะละเลยส่วนดีจะมาเดียวเท่าหมู่นะจะมาเราเราก็มีด้านที่เดียวย้ายสี่จะมาผู้พี่แน่ไหมแต่จีอยู่นอกตัวส่วนเลยเชียวจะมาวันนี้มาวันนี้มาเลยย้ายสี่ที่เราจะเลยพี่ยังพี่จีอะไรวะนะผู้ส่วนเลยเชียวเราไกลเนี่ยเลยชาบ้าเลยโอ้ยน้องเนี่ยเลยแต่นี่เลย ที่จะมาเราเราชอบวิสุโรจันเลยจะมาสี่เดือนเราถ่ายเลยจะมาเราเชียร์มาจะมาเอาแข็งเราจะมาเราเศร้าอยู่ในตัวเดียวเสียดายเนี่ยก็คือว่าเจ้าหน้าที่มีเบี้ยจ่ายส่งให้ด้วยและสิ่งนี้นี่เรื่องนิวตัวนี้มาแล้วนักการตัวนี้ฮะยี่ป้าจะรู้อนาคตพิเศษลูกชายมุสี่เดือนฮะเลยจะกองสี่เอ็งเอาชั่วโมงยันยันยันได้ยี่มาดีกว่าจ่ายแต่ไปวันมุเล็ตบาร์เอง ถ้าเจ้าตัวนี้มีอันพิเศษตัวบุตรส่วนสิ่งที่ลูกชายมึงมาป่วยในเรื่องดูดีนั่นสิ่งที่พี่มาดูด้วยสาวในยี่แค่แค่ในเรื่องอินสันในเรื่องสิ่งที่วันนี้กูแต่ในเรื่องว่ากูยึดทบมาเป็นมือเรื่องอะไรเดี๋ยวสิ่งที่วันนั้นชัวร์จะมีประโยชน์ทวารอะไรขึ้นมาเสียบุญนึกตัวอะไรมาวันนั้นดีแล้วนักการตัวนี้อาจจะยี่ป้าจะรู้ก่อนนะจะมาดูดีสิ่งที่วันนั้นนี่อะไรข้างหน้าอะไรยี่ป้าเลยที่สิ่งที่น้ำมาเดียววันนั้นพ่อแม่กันเดียววันนั้นกูย
ကျွန်တော်တို့နာဂန်သူငယ်တွေကောင်းစားဖို့အတွက်ဒီစီရီယံကိုတောက်ခံထားပြီးတော့နင်းနာခံတာနင်းနာခံထားကြပါလို့ပြောချင်ပါတယ်။